الحمد لله نحمده ونستعينه ونستغفره ونؤمن به ونؤمن به ونتوكل عليه ونعوذ بالله من شرور انفسنا ومن سيئات اعمالنا من يهده الله فلا مضل له ومن يضلل فلا هادي له ونشهد أن لا إله إلا الله وحده لا شريك له ونشهد أن سيدنا ونبينا وحبيبنا ومولانا محمدا أبده ورسوله أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم اقترب للناس سَابُهُمْ وهم في قفلة مؤردون. صدق الله العظيم. اللهم صل على سيدنا محمد وعلى آل سيدنا محمد وبارك وسلم. နမိတ်လက္ခဏာတွေနပတ်သပြီးတော့လွန်ခဲ့တဲ့၃လ၄ရက်အရင်ကတည်းကတင်ပြနေခဲ့ပါတယ်ကျွန်တော်ပြီးခဲ့တဲ့အပတ်ကကေမတ်ဤလာတဲ့အချိန်မှတမန်တော်အီសាအလေးဆလမ်ဆင့်သက်လာမယ့်တမန်တော်အီសាအလေးဆလမ်နဲ့အီမမ်မေဟဒီတခင်တို့ပူးပေါင်းပြီးတော့တကြလူနှိမ်နှင်းတဖျက်ခဲမယ့်အကြောင်းကိုကျွန်တော်ပြီးခဲ့တဲ့အပတ်ကတင်ပြခဲ့ပါတယ်လီသာအတဲမေစင်ကြီးနောင်းများခင်များဒီတော့ကျွန်တော်ဒီတစ်ပတ်မှာတော့ကေမတ်ကေ လက္ခဏာဤရဲကလက္ခဏာကြီးတစ်ခုဖြစ်တဲ့ကံမတ်နီလာရင်ပေါပေါလာမဲယာကျူးဂျာမာကျူးကအချောင်းကိုကျွန်တော်ဆက်လက်ပြီးတော့တင်ပြသွားမှာဖြစ်ပါတယ်လေးစားတဲ့မိတ်ဆွေညီน้องများခင်ဗျာဒီတော့ယာကျူးဂျာမာကျူးကနမေကိုကျွန်တော်စိတ်မှာမှုပေါ့ အဖြစ်လို့လဲဆိုရင်ဒီနာမည်ကိုကျွန်တော်တို့စကြဝဠာကုရန်ဖတ်တဲ့အခါမှာလည်းပဲဒီနာမည်ကိုကျွန်တော်တို့ဖတ်ရွတ်ပြစ်လိုက်မယ်စကြဝဠာကုရန်ထဲမှာလည်းပဲတွေ့လိုက်မယ်ဟာတာအိသာဖူတီဟတ်ယာဂျူဂျူဝမာဂျူဂျူဝဟွန်မင်ကူလီဟဒဘီယန်ဆီလွန်းကုရန်မာအလာရှမတ်တခင်ယာဂျူဂျ်မာဂျူဂျ်စူရ်နမေအရီဇဂလုံးကိုအလာရှမတ်တခင်ယူပြီးတော့ကိုတော့အမိတ်ရှိထားတာမျိုးဖြစ်တယ်ဒါကြောင့်ယာဂျူဂျ်မာဂျူဂျ်ဆိုတဲ့နမေဒီစကလုံးနဲ့ကျွန်တော်တို့မသိမ့်လေးစားတဲ့မသိမ့်နေအောင်မြခင်များ ဒီတော့ကေရမတ်နီလာရင်เนาะဖြစ်ပေါ်လာမဲ့လက္ခဏာကြီးດີတဲ့ကတရက်ကပါလေယာကျူးဂျူမာဂျူးနေ့ပေါ်ထွက်လာလိမ့်မယ်ဒီတော့ကျွန်တော်တို့တစ်ခါတစ်ခါကေရမတ်နီလာရင်ဖြစ်မဲ့เนาะနှမိတ်လက္ခဏာတွေနဲ့ပတ်သက်ပြီး ဒီလက္ခဏာကြီးတွေနဲ့ပတ်သက်ပြီးကျွန်တော်တို့တွေးမိလိမ့်မဲ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့အုံနှောင်းနဲ့ లై မှီမာမဟုတ်။အုံမအဖြစ်တခြားလခဲ့အကြောင်းကျွန်တော်တို့ရဲ့အုံနှောင်းနဲ့ లై မှီမာမဟုတ်။တမန်တော်အီဆာလေးဆလမ်ဆင်းသက်လာမဲ့အကြောင်းအဒီတိုင်းမဲ့အခုယာဂျူးမာဂျူးပေါ်ထွက်မဲ့အကြောင်းဒါကြောင့်ပြန်လာရှင်တွေကတင်းပြရတယ်။ဟောကျွန်တော်တို့ဂျန်နတ်ကဂျန်နတ်နဲ့ဂျဟန်နမ်ကအချောင်နေချင်လဲ။ဒုနျာရဲ့အုံနှောင်းဒုနျာရဲ့မျက်လုံးနဲ့ကျွန်တော်တို့လိုက်မမီဘူး။ เนาะကျွန်တော်တို့အတွီးကအဲ့ဒီလောက်ထိတပုံးမပောက်ကိုကျွန်တော်တို့အုံနောက်က အဲ့အဲ့ဒီအတိုင်းပဲတဲ့ကိယာမတ်ကနမိတ်လခန ारी နဲ့ပတ်တိုင်းကျွန်တော်တို့အုံနှောက်ကအလောက်ထိလိုက်မိနိုင်မှာမဟုတ်အုံနှောက်ဆိုတာလဲအလဖန်ဆင်းထားတဲ့အရာဖြစ်တဲ့သူ့မှာလဲတွေးခေါ်စဉ်းစားနိုင်စွမ်းအတိုင်းဒါတစ်ခုအထိပဲအလပေးတာဒါကြောင့်နော်ကိုအုံနှောက်နဲ့စဉ်းစားလို့မရတဲ့အတိုင်းလက်မခံဘူးဆိုတာဒါအတိတ်ပင်ရှိတဲ့ကိစ္စဖြစ်လိဇာအတဲမိတ်ဆင်းညောင်းများခင်များဒီတော့အများကြီးအရာတွေရှိတဲ့ကျွန်တော်တို့အုံနှောက်ကလိုက်မိနိုင်မှာမဟုတ်ဒီတော့ကျွန်တော်တို့တစ်ချက်ပဲမှတ်ထား နော်ဒီလက္ခဏာတွေဒီကိယာမတ် के လက္ခဏာတွေကိယာမတ် नील အင်ダー री ダー री ダー री ဖြစ်မယ်ဆိုတာ ਨੇ ပသက်ပြီးဘသူပြောနေတာလဲနော်ဘသူအမိတ်ရှိနေတာလဲ တော်တမရမြတ်ကြီးဆလ္လာလာဟူအလိုင်ဟီဆလမ်အမေရှိဂရာဖြစ်တမရမြတ်ကြီးဆလ္လာလာဟူအလိုင်ဟီဆလမ်စာဘီနဗူဝတ်ရဲချင်တော်မက္ကာမှာရှိတဲ့လူတွေအားလုံးကိုစုပြီးတော့တမန်တော်တခုံးမီတယ်အတင်တို့ရဲ့ပဝန်ကျင်းမှာအတင်တို့ရဲ့ဂျားထဲမှာအတင်တို့နဲ့အတူယောနောပြီးတော့လပွန်းတတိငါအနှစ်ပေါင်း40နီးခဲ့ပြီးသွားပြီအနှစ်အနှစ်40အတွင်းမှာငါအတင်တို့ကိုလိန်စကားတခွန်ပြောဘူးလားတော်ဒီတော့မက္ကာမှာရှိတဲ့သူတွေတချောင်းမှ နော်တမန်တော်အရှိမတိလို့မပြောနိုင်ခဲ့ဘူး။နော်အတင်ပေတော့ကတော့လိန်ခဲ့ဘူးဒါမပြောနိုင်ခဲ့ဘူး။ဘာကြောင့်လဲ?နှစ်ပေါင်း40မကမှရှိတဲ့သူတွေနဲ့နဗွတ်မရခဲ့အတူနေခဲ့တဲ့နော်သူပုံပေတခေါက်နှုတ်ကနေလိန်စကားမထွက်ဘူး။ကျွန်တော်တို့စဉ်းစားကြည့်ကျွန်တော်တို့လိန်စကားမပြောဘဲတရက်နေနိုင်လား။ကျွန်တော်တို့လိန်စကားမပြောဘဲတစ်ပတ်နေနိုင်လား။နော်တရက်တော်နေဖို့နေနိုင်ဖို့အဝေးကြီးတမန်တော်နော်လိန်စကားမပြောခဲ့ဘူး။တမန်တော်နှုတ်ကပတော်မှလိန်စကားမထွက်ခဲ့ဘူး။အဲ့ဒီလိုနှုတ်ပိုင်းဆိုင် ကထွက်တဲ့စကားမှန်မှန်မေးရှိနိုင်မလားလိဇာအတဲမိတ်စိညောင်များချင်းများဒါကြောင့်တမန်တော်များကြီးဆက်လာအောင်ကရှီနုတ်တော်ကနေထွက်ထားကြင်ရမနီးလာရင်ဒါရီဖြစ်မယ်ဒါရီဖြစ်မယ်ဒါရီဖြစ်မယ်ဒါကြောင့်တမန်တော်ကြီးစကားဘရောမှာမှားမယ်ဆိုတာဒါမလို့မှမဖြစ်နိုင်တဲ့ကိစ္စမှားเสียဘအကြောင်းမှမရှိဘူးလိဇာအတဲမိတ်စိညောင်များချင်းများဒါတော့ယာဂျူးမာဂျူး့ရဲ့အကြောင်းလေးကိုမပြောခင် နော်ကျွန်တော်တို့တ ाने ဆက်ဆက်တဲ့အကြောင်းကပါလေဆိုတော့ဇူလ်ကာ르နိုင်းဘယ်ရင် गे အချောင်းဇူလ်ကာ르နိုင်းလုခောရနော်ဇူလ်ကာ르နိုင်းစူရေနော်နဗီလေးပဲကျွန်တော်တို့စိတ်မမို့ဘူးဆိုတော့ကျွန်တော်တို့တောက်ကြနေတိုင်းဆိုရာကဟ်ရဲ့တီလာဝတ်ကိုလုပ်ရင်ဆိုရာကဟ်ရဲ့900အပိုင်းမှာဒီနာမည်ပြရလိမ့်မယ်နော်ခေါ်လူယာဇူလ်ကာ르နိုင်းဆိုပြီးတော့နော်ဒီတော့ဒီနာမည်လေးကျွန်တော်တို့နာမဆိုင်ဒီတော့နော်မက္ကာမှာရှိတဲ့မုရှိလစ်တွေကအခုတမရမျာချစ်ဆလ္လာဝတ်ဆမ် နော်အီမန်ပါကိုဖိတ်ခေါ်တော့သူတို့လက်မခံ။နော်လက်မခံ။ဒီတော့သူတို့ကိုတမန်တော်မဆလာဝဆမ်နော်ဘီမီနောက်ဆုံးနဗီဖြစ်ကြောင်းသူတို့ကိုပြပြတယ်။နော်သူတို့အဲ့ဒါလည်းပဲငြင်းဆန်တယ်လက်မခံ။ဒီတော့သူတို့ကတမန်တော်ကိုနောက်ဆုံးနဗီအမှန်တကယ်ဟုတ်မဟုတ်စမ်းကြည့်။ဒါမှသူတို့ကမုစလစ်စ်တွေမက္ကာမှာနေနေကြတယ်သူတို့မှာတလောက်အသိပညာလည်းပဲမရှိ။မရှိတဲ့အခါကျတော့သူတို့ကဘာလုပ်လဲမဒီနာကိုတကူးတကသွားတယ်။ဘာကြောင့်လဲဆိုရင်မဒီနာမှာယဟူဒီတွေရှိတယ်။ ယေဟူဒီတွေကအရင်ချမ်းခံနေပါလေသူတို့ဖတ်ထားတတ်တာပူးတယ်။အဲ့ဒီအခါကျတော့ယေဟူဒီတွေစီကနေတော့သူတို့အကူအညီတောင်းရင်ရနိုင်မယ်။နောက်နောက်ဆုံးနဗီကိုနဗီမှန်မှန်မှန်ဟုတ်မဟုတ်ဘယ်လိုစစ်ကမလဲ။အဲ့ဒီလိုနဲ့သူတို့ယေဟူဒီတွေစီရောက်တဲ့အခါကျတော့ယေဟူဒီတွေကိုသူတို့ပြောပြတယ်။နောက်ဆုံးနဗီကိုနနေမေးခြင်းလို့မေးခွန်းလေးတွေနဲ့ပေးပလား။တဲ့တော့ယေဟူဒီတွေကကောင်းပြီးမေးခွန်း၃ခုပေးတယ်။အဲ့ဒီမေးခွန်း၃ခုကိုဒါနဗီအစ်စ်အမှန်လားလွဲပြီဘသူမှဖြေနိုင်မှာမဟုတ်။ အဲ့ဒီမိကွန်း၃ခုကိုနဗီအစစ်အမှန်ကလွေပြီးတော့ဘာသုမှဖြိနိုင်မှာမဟုတ်အဲ့တော့အဲ့ဒီမိကွန်း၃ခုတဲမှာနော်ဘာဒီလဲ၃ခုတဲမှာမိကွန်းတစ်ခုကပါလဲဆိုတော့နော်ဒီလိုလူငယ်တွေရဲ့အကြောင်းသူတို့ဟာဘူးအရင်အရင်တော့ကသူတို့ရဲ့အီမန်ကိုထိမ့်တိမ့်ဘို့နော်ရှေ့တကယ်ကနေပြီးတော့ရှောင်းတိမ့်ဘို့အတွသူတို့နော်လှိုင်းကိုတစ်ခုမှဝင်ရောက်ပုံအောင်နေတယ်အဲ့ဒီလူငယ်တွေရဲ့ဖြစ်ရယ်ကိုပြောပြပါနော် အဲနောက်ထပ်မဲခွန်းတစ်ခုကနော်ဒီလိုပုပ်ကူတယောက်ရဲ့အចောင်းသူကကဘာကြီးရဲ့အရှိန်နဲ့အနောက်ကိုခရီးထွက်ခဲ့တယ်နော်အဲ့ဒီပုပ်ကူချိုကြီးရဲ့အចောင်းပြောပြပါနောက်ထပ်မဲခွန်းတစ်ခုကဝိညာဉ်နဲ့ပတ်သက်ပြီးပြောပြပါအလရှင်မတကင်းအဲ့ဒီမဲခွန်း၃ခုလုံးရဲ့အဖြစ်တမန်တော်မြတ်ကြီးဆက်လောက်ဆမ်ကိုချိမခဲ့တယ် ဝိဉဉေနဲ့ပတ်သက်တဲ့အကြောင်းဆိုတာပနီအစ္စရာအီလ်မှာပါရတဲ့ဒီတိုင်းပဲတော့ဒီလူငယ်လေးမိမိရဲ့အီမန်ကိုထိမ့်သိမ်းမှုအ lain ကိုတဲမှာပုံအောင်ခဲ့တဲ့အစဘီကဟ်လူငယ်လေးရဲ့အကြောင်းဆိုတာကဟ်ဖ်မှာပါရတဲ့ဒီတိုင်းပဲကဗတ်အရှိဖြားနဲ့အနောက်ဖြားကိုသွားခဲ့တဲ့နွန်ဇူလ်ကာ9ဘီအန်ဂျီရဲ့အကြောင်းဆိုတာကဟ်ဖ်မှာပါရတဲ့ဒီတော့ဒီဆူရာရဲ့အာယတ်တော်တွေကြလာတော့ တော်တမန်မဆလောဆမ်ဒီအချောင်းရာဒီကိုဒီလိုတင်ပြတယ်ယဟူဒီတွေတိထားတာထထောင်းပူပြီးအကျဲတုံးဝင်တမန်မဆလောဆမ်တင်ပြခဲ့တယ်လေဇာအတဲမိတ်စင်ကြီးနောင်းများခင်များဒီတော့နော်ဒီတော့ဘလို့ဆက်ဆက်လေဆိုတော့ဒီယာဂျုဒ်မာဂျုဒ်ကအချောင်းရာက sulkar 9ဘင်းနဲ့ဆက်ဆက် ဒီတော့အခုတမန်မဆလာအစံဒီအဖြေလေးပေးလိုက်တယ်။ပေကနေတမန်တော်ပေးလိုက်လာတယ်။ချမ်းမြေကုရန်မှာအလာရှိမတ်သခင်ဆူလ်ကာ9ကြီးအချောင်းကိုတော့ဒီတိုင်းမှာအာစာဘီကဟ် के အချောင်းကိုအလာရှိမတ်သခင်အခြေတုံးကြီးချပေးလိုက်တယ်။အဲ့ဒီခါကျတော့တမန်မဆလာအစံတော့ဒီအာရ်တော်တွေဖတ်ပြလိုက်တဲ့အဲ့ဒီမှာဒီမင်းကိုနေအဖြေရသွားပြီ။လေစာအတဲမိတ်ဆိုင်ရှင်တို့မြတ်ခင်မြတ်ဒီတော့တော့ဒီထဲမှာဆူလ်ကာ9ဆိုရပြင်းရဲ့ နောဇุลက ర్ణ ိုင်းဇุลက ర్ణ ိုင်းနဲ့ပတ်တဲ့ဘီပ ినా ရှင်ငတ်တင်ပြရဲဇุลက ర్ణ ိုင်းကကဘာကြီးတစ်ခုလုံးကိုအုပ်ချုပ်ခဲ့တဲ့ပင်ရဲ့ကဘာပေါ်မှာတဲ့ကဘာကြီးတစ်ခုလုံးကိုအုပ်ချုပ်ခဲ့တဲ့ပင်လေးပါရှိတယ်တဲ့နောပင်လေးယောက်ရှိတယ်ပေါ့နော်ဒီအဲ့ဒီတိုင်မှာနံမရုတ်ပေါ့နော်နံမရုတ်တော်တော်ဣဗရာဟိမ်အလာ伊斯လမ်ကိုမိဘုံနဲ့ပြစ်ချတယ်နံမရုတ်နောနံမရုတ်က နော်သူကဘာကြီးတခုလုံးကိုအုတ်ချုတ်ခဲ့တယ်အဲ့ဒီလောက်အုတ်ချုံမှုရှိခဲ့တယ်နော်နောက်ထပ်ဒုတိယတယောက်ကဘက်တိနဆယ်လို့ခေါ်တယ်နော်အဲ့တော့နမ်ရု့နဲ့အဲ့ဒီဘက်တိနဆယ်နှစ်ယောက်ကတော့အီမန်ရှင်မဟုတ်ဘူးသူတို့ကကာဖ िर ရေပြတ် ဗက္တိနာဆာဆိုးဣနေဘတွာမစစ်ဒေအက္ဆာကိုမိရှိုဘိုလောက်ခေတဲ့မိရှိုခေတဲ့သူတယောက်ဖြစ်တဲ့နှစ်ယောက်လုံးကာဖေ။နောက်ကဘာကြီးကိုအုတ်ချုံခေတဲ့နောက်အုတ်ချုံအလောက်ကြီးမားတဲ့အုတ်ချုံမှုကိုရရှိခေတဲ့ပုဂ္ဂိုလ်လေးလေးယောက်ထဲမှာနှစ်ယောက်ကတော့ကာဖေနောက်ထပ်နှစ်ပါကတော့အီမန်ရှင်။နောက်အဲ့ဒီတည်းမှာနောက်ထပ်တစ်ပါကဟာဇာသီဆူလိုင်းမန်အလိုက်စ်စလမ်တမန်တော်ဆူလိုင်းမန်အလိုက်စ်စလမ်ဖြစ်တဲ့နောက်ထပ်တစ်ပါကအကူပျော်မဲ့သ ुल ကာရနိုင်းဘယင်းဖြစ်တဲ့သ ुल ကာနိုင်းတေရောဆူလိုင်းမန်အလိုက်စ်စလမ်ကိုသ ुल ကာနိုင်း ကိုဒီနှစ်ပါလုံးကတော့အင်မရှင်ဖြစ်တယ်ဆူလိုင်မန်အလေးအစ္စလာမ်ဆိုရင်နဗီတမန်တော်တပါးတော်မှာဖြစ်လီဇာအတေမိတ်စိန်ဒီနောက်မြတ်ခင်မြတ်တိတော့ဇူလ်ကာရ်နိုင်းဇူလ်ကာရ်နိုင်းဘသူလေဇူလ်ကာရ်နိုင်းပတ်သက်ပြီးတော့တော့တမိုင်းပြည်နာရှင်တွေကအမျိုးမျိုးခတ်မှန်းတယ်တော့ဇူလ်ကာရ်နိုင်းဘသူရှယ်မလဲတော့တခြားကလဲ နော်ဟို సై รัสဆိုတဲ့ဘရင်တယောက်ရှိပေါ်ခဲ့တယ်နော်ဒီတော့ဒီအေဒန်ဂရီဒီဝင်းချင်มาပေါ့နော်အဲ့တော့အဲ့ဒီ సై รัสဒီဇူလ်ကာနိုင်းဖြစ်နိုင်တယ်လို့ခမ်းမန်းတယ်တခြားကလည်းအလက်ဇန္ဒား the great ကိုဇူလ်ကာနိုင်းဖြစ်နိုင်တယ်လို့ခမ်းမန်းတယ်သူဘယ်မှာတတ်ဆီဘီနာရှိနေ गा ဒီအချက်တိနေပတ်သက်ပြီးညှင်းတယ်နော်ဒီတော့မဖြစ်နိုင်ဘူးသူတို့နော်ဇူလ်ကာနိုင်းကာနိုင်းဆိုတဲ့အတိတ်ပဲကဂျူနကိုပိုင်းရှင်လို့အတိတ်ပဲရတယ်ဇူလ်ကာနိုင်း ဒါေတော့ဇူလကာနိုင် <Marvin flanzen> းဆိုတာရောအမှန်တကယ်တော့စိုင်းရပ်စ်သူအလက်ဇန္ဒားသစ်ကရိတူအီမန်ရှင်ဖြစ်ခဲ့မဖြစ်ခဲ့တဲ့ပတ်သက်ပြီးတိတိကျကျတမိုင်းမသိရဘူးဒါပေမဲ့ဇူလကာနိုင်းကတော့အီမန်ရှင်ဖြစ်တဲ့အပြင်အိမ်ဒမ်မကိုပဲအီဘာဒတ်လုပ်တဲ့အိမ်ဒမ်မွန်မြတ်တဲ့ပုဂ္ဂိုလ်ကြီးတစ်ပါးလည်းဖြစ်တယ်ဘယင်လည်းဖြစ်သူလို့အဲ့ဒီလိုမွန်မြတ်တဲ့ပုဂ္ဂိုလ်လေးဖြစ်တယ်ဒါေတော့ဇူလကာနိုင်းကခယီသုံးငူထွက်ခဲ့တယ်ဇူလကာနိုင်းကခယီသုံးငူထွက်ခဲ့တယ် နော်အဲ့ဒီခရီး၃ခုတွေမှာအခြေတဝင့်ကိုတော့ကျွန်တော်ဆိုရာကဟက်တာ fs ီမှာကျွန်တော်ဆိုရာကဟက်တာ fs ီတာ fs ီလိုကေတဲမှာအခြေတဝင့်ကျွန်တော်ပြောပြခူးထားတာရှိတယ်ဒီမှာတော့ကျွန်တော်အကျဉ်းချုပ်လေးပဲပြောပြဒီတော့ sulqan ခရီး၃ခုထွက်တဲ့ကဗားရဲ့နော်အရှိဘတ်ကိုထွက်တဲ့ကဗားရဲ့အနောက်ဘက်ကိုထွက်တဲ့အရင်ဆုံးကဗားရဲ့အနောက်ဘက်ထွက်တဲ့ပြီးတော့အရှိဘတ်ထွက်နော်ခရီးနှစ်ခုပြီးတော့တတိယခရီးကတော့ဘေဘတ်ကိုထွက်လဲစာမျက်နှာ9မှာတိတိကျကျတော့ ကြမ်းမြကောရန်မှာမဖော်ပြထားတော့အနောက်အယက်နဲ့အရှိရွတ်သွားကြတယ်ဆိုတဲ့အကြောင်းကိုပဲတိတိကျကျကောရန်မှာနေရဖော်ပြထားတယ်။ဒါပေမဲ့တတိယခေတ်ကြီးနဲ့ပတ်သက်ပြီးဘယ်အယက်ကိုထွက်ခဲ့လဲဆိုတာတော့ကောရန်မှာမမပါဘူး။ဒီတော့နော်အခုဇူလ်ကာနာဟင်ကတတိယခေတ်ကြီးမှာတတိယခေတ်ကြီးမှာကောရန်မှာတလောက်ပဲတင်ပြထားတယ် တတိယခေမိမစုလ်ကနိုင်းကဟတ္တအီဒါဘလဂိုဘိုင်းနဆဒိုင်ဝဂျတာမင်ဒူနီဟီမကောမန်လာယကာဒူနာယဖကဟူနာကောလာဆုလ်ကနိုင်းဒီလိုနေယားကိုရောက်သွားတယ်အဲ့ဒီနေရာကဘလုနေရာလေဆိုတော့တောင်ကြီးနှစ်ခုရဲ့အလေအဲ့ဒီနေရာမှာဆုလ်ကနိုင်းကလူမျိုးစုတစုကိုတွေ့တယ်အဲ့ဒီလူမျိုးစုကဆုလ်ကနိုင်းနဲ့ပတ်သက်ဆုလ်ကနိုင်းပြောတဲ့ဇာဂါကိုလည်းနာမည်ဘူးအဲ့ဒီလူမျိုးစုပြောတဲ့ဇာဂါကိုလည်းဆုကနိုင်းနာမည်လေဘို့ဒီလိုလူမျိုးစုတစုကိုတွေ့ခဲ့ရတိတော့ နော်တချို့သက်စိပြင်နာရှင်တွေကတင်ပြတယ်အဲ့ဒီလူမျိုးစုကနော်သူကဟိုတောတွင်းမှာနေတဲ့နော်ဟိုအဲ့ဒီလူတောတွင်းမှာနော်တကယ်တောချားတွေမှာအဲ့ဒီလူနေတဲ့လူမျိုးစုတစုဆိုပြီးတော့သက်စိပြင်နာရှင်တွေကတင်ပြတော့သူတို့ကဆူလ်ကာ9နဲ့သူတို့ ਨੇ စကားပြောဖို့ဘာသာစကားချင်းမတူဘူးအဲ့တော့အဲ့ဒီနေရာကိုဆူလ်ကာ9ကရောက်သွားတော့နော်ဆူလ်ကာ9ကသူခྱི་ထွက်ရင်အမှန်တရားပြားတဲ့စိတ်အဟကြီးလဲအမြင်ပါပါသွားတယ်အဲ့ဒီခါကျတော့ နော်ဒီတော့ဒီလူမျိုးစုကစုကနိုင်ကိုတွေးပြီးတော့သူတို့အကူအညီတခုတောင်းတယ်။နော်အကူအညီတခုပါတောင်းလဲဆိုတော့ကျွန်တော်တို့မှဒုက္ခတခုရှိနေတယ်။ဒီလူမျိုးစုကပြောတယ်ကျွန်တော်တို့မှဒုက္ခတခုရှိနေတယ်။အဲ့ဒီဒုက္ခကဘာလဲဆိုတော့နော်ဒီတောင်းနှလုံးရဲ့တစ်ဖက်မှာနော်ယာဂျုမာဂျုအုပ်စုကြီးတစုရှိတယ် အရေးယာဂျုမဂျုဩစုဂျီဂျူဝာကျွန်တော်တို့စီလာပြီးဝိုင်းနော်တို့တို့အေးထွက်သိမ့်များတယ်ကျွန်တော်တို့စီလာပြီးဝိုင်းကျွန်တော်တို့အစာထုတ်တယ်လေအကုံလူစားတော့လေကျွန်တော်တို့ဒီလိုလေကောင်းကောင်းရိုက်နှက်ပြီးဒုက္ခပေးတယ်ဒီတော့နော်ကျွန်တော်တို့ပဆန်ဆိုင်ပါမယ်နော်ဒီလူမျိုးစုကပြောတာကျွန်တော်တို့ပဆန်ဆိုင်ပါမယ်နော်အခွန်ခတွေပေးပါမယ်နော်ကျွန်တော်တို့ပဆန်ဆိုင်ပါမယ်ကျွန်တော်တို့ကိုအသိရဲ့အင်းအားနဲ့ဒီလိုတဲ့တိုင်းကြီးတစ်ခုလောက်ဆောက်ပေးပါလားအဲ့ဒီတိုင်းကိုယာဂျုမဂျုတေနော် ကျောဘီတော့လေလာလို့မရအောင်ဖောက်ပြီးတော့လေလာလို့မရအောင်အဲ့ဒီလိုတိုင်းတခုလောက်ဆောက်ပေးပါလားအဲ့ဒီခသလ်ကာ9ရလည်းကောင်းကြီးဆောက်ပေးမယ်နော်ဆုလ်ကာ9ရလည်းကောင်းကြီးဆောက်ပေးမယ်ဆိုပြီးတော့အဲ့ဒီလိုနဲ့ဆုလ်ကာ9ကသူတို့ကပြောတော့ပြောသေးတယ်နော်အတင်တို့လူအင်အားပဲပေးပစံမလို့နော်အလံငါ့ကိုပေးထားတဲ့စီစဉ်ရှိတဲ့အဲ့ဒီစီစဉ်ဒီတိုင်းဆောက်ဖို့တော့လုံးလောက်တယ်ပစံမလို့အတင်တို့ဘာကလူအင်အားအကူအညီပဲလိုတယ်အဲ့ဒီလိုနဲ့နော်ဒီမျိုးနယ်စုနယ်ဆုလ်ကာ9ကစစ်တပ်အင်အားနဲ့ပူပေါင်းပြီးတော့ တော့တိတတိုင်းကြီးတခုကိုတိဆောက်လိုက်တဲ့တတိုင်းအကြီးကော်ရွန်မှန်တိဆောက်ဖို့အလရှမတ်တခင်အသေးစိတ်တင်ပြထားတဲ့ဆူလ်ကန်နိုင်ကတန်မှုတန်စားတွေတောင်းနေတန်နေတန်စားတွေကိုမိနေအပူပေးတယ်ပြီးတဲ့အခါမှာအပေါ်အနေကြီးကြီးလောင်းနေအဲ့ဒီလိုနဲ့တတော်ကူမှ ໄຂမာတောင့်တင်းတဲ့အင်မတန်ကြီးမာတဲ့တရိုင်းကြီးတခုကိုစုကန်နိုင်တိဆောက်လိုက်တဲ့တရိုင်းကြီးတခုတတော်ကိုမှကြီးမာပြီးခိုင်မာခိုင်ခန့်တဲ့တရိုင်းကြီးဒီတရိုင်းကြီးနဲ့ပတ်သက်ပြီးကုရ်အန်မှာအလာမေရှိဒါဖမစတောဝအိယဆာရူဝမစတတူလဂူနကောဘတရိုင်းဟာတလောက်ໄຂမာတဲ့တရိုင်းအဲ့ဒီတရိုင်းကိုနော်ယာဂျုမာကျိတ်တွေချော်လို့လည်းမရဘူးအဲ့ဒီတရိုင်းကိုယာဂျုမာကျုတွေဖောက်လို့လည်းမရအောင်တတော်ဥတရိုင်းဆောက်ပြီးသွားပြီဆိုတော့မီးမာပဲလीဒါကျွန်တော်တို့ဆိုရင်လည်းတရားတခုဆောက်ပြီးသွား လီဒရာဗနနှစ်လောက်ခမ်းမလဲတိုက်တက်တော့ဆိုင်ဘယူအန်တိုက်တိုက်ဒီတိုက်ပန်ကနှစ်လောက်ခမ်းမလဲအရိခါဇุลကာနိုင်းကိုလေမိရာဘောတော့ဇุลကာနိုင်းကလေတတော်ကိုမှတော့အလာကိုတိတယ်အလာကိုကြောက်တယ်ဘယင်းဖြစ်တော့ဒီတော့တလောက်ကြီးမာတဲ့တနိုင်ခိုင်မာတဲ့တနိုင်ဆောက်ပြီးတော့ဇุลကာနိုင်းကပြောတယ်ကောလာဟာဇာရဟမတုမိရ బ్బ ီတန်ငါရည်ချင်းမို့တန်ငါရဲ့ဖန်သင်းရှင်ရဲ့ဂယုနာဖြစ်တယ်ဖန်သင်းရှင်ရဲ့အကူကြီးပဲ နော်အဲ့ဒီခါအလုံးဝမီးနဲ့ဒီတတိုင်းဘလောက်လောက်ခံမလဲအဲ့ဒီခါဒုလ်ကနိုင်းကပျော်ရယ်ဖေဒါချဝါဒူရဗ္ဘီချလာဟုဒ္ဒကဝကာနဝါဒူရဗ္ဘီဟက္ကငါအရှင်ရဲ့နော်အချင်းအချက်ဂရိဘေနိဆက်ရောက်လာမလဲအဲ့ဒီနေ့အဲ့ဒီတတိုင်းနော်ပျူပျောက်သွားလိမ့်မယ်ဒီတော့အလရှင်မတခင်ဘေနိအဲ့ဒီတတိုင်းကိုဖြိုဖျက်လိုက်မယ်အဲ့ဒီနေ့အဲ့ဒီတတိုင်းပွင့်သွားလိမ့်မယ်လေးစားတဲ့မိတ်ဆင်းနေတော့များခင်များဒီတော့ နော်တတဲ့ိုင်းကတလောက်ခိုင်မာတဲ့တတဲ့ိုင်းနော်ဒီတတဲ့ိုင်းကိုပြိုပြတ်အောင်ဘုသူမှမလုံးနိုင်တဲ့အင်အားမရှိဘူးနော်ဘေးနဲ့အလားရှင်အလိုရှိမလဲအဲ့ဒီနေမှာပဲအဲ့ဒီတတဲ့ိုင်းပြိုပြတ်သွားလိမ့်မယ်အဲ့ဒီနေမှာပဲယာဂျုဇ်မာဂျုတေထွက်လာနိုင်မယ်ဆိုတော့နော်သဗောဒီအာယတိုရိကနိတိရတယ်လိဇာအတဲမိတ်ဆိုင်ရှင်များခင်ဗျာဒီတော့နော်ယာဂျုဇ်မာဂျုတေကိုကာယံပေးလိုက်တဲ့ဒီတတဲ့ိုင်းကအခုပင်မာလေနော်ဘေးနေရာမှာလေဒါနဲ့ပတ်တည် နော်ပင်အားရှင်တွေကအမျိုးမျိုးတုံသက်ချက်တွေရှိတယ်။နော်တချို့ကြတော့လေဒီလို complaint တက်တဲ့အကူက Google Map ကနေကဘိုင်းတစ်ခုလုံးကိုជីလို့ရတယ်။ជីလို့ရတယ်ဆိုတော့ဒီ detail ကိုလည်းမတွေ့ရပါလား။ဘတ်နော်ကျွန်တော်တို့တလောက်ဝဲမှတ်တာအလားဖုံးထားရင်ဘာလို့မြင်နိုင်မှာလဲ။ တော့အလဖုံးထားရင်ဘာသူမြင်နိုင်မှလဲတမန်တော်မဆလလာဟူအလေးဆလမ်ဟိဂျရဟ်လုပ်တဲ့အချိန်အခါမှာဒါရုနတ်ဒဝါကနေတမန်တော်ဒီလိုထွက်သွားတဲ့ကာဖ िर မုရှိခတည်းခြေရကနေပဲတမန်တော်ထွက်သွားတာတမန်တော်မျိုးကြီးလက်တဆုပ်ယူပြီးပိတ်ပေါက်လိုက်တဲ့သူတို့အရှိကနေပဲတမန်တော်ထွက်သွားတဲ့တရောင်းမှာတမန်တော်မဆလလာဟူမမြင်လိုက်ဒီတော့အလဖုံးထားရင်ဘာသူမြင်နိုင်မလဲ Google Map ကနေလည်းပဲအဲ့ဒါ follow ရမှာမဟုတ် နော်တရှုဒီလိုကွန်ပလိန်တိုင်းရတယ်မှန်နော်တလောက်ကြီးမာတဲ့တန်းနဲ့လောက်ထားရတဲ့တတိုင်းကြီးကိုနော်ဟူးမတူးတတ်သေးတဲ့နှစ်ပေါင်းများစွာအရင်ကနော်ကိရိနယ်မရှိဘူးနော်ဘာမှပင့်တင်နိုင်တဲ့ခရီးရာတွေလည်းမရှိဘူးဘလို့စောက်ပါလေ နော်ကျွန်တော်တို့စဉ်းစားကြည့်နော်အ埃及မှာပိရမစ်တည်ရှိတယ်။နော်အဲ့ဒီပိရမစ်တွေကိုနော်အဲ့ဒီခက်ခါလူတွေဘယ်လိုဆောက်ခဲ့လဲဆိုတာ ਨੇ ပသက်ပြီးကဘာကြီးမှာတင်းနေနော်တိတ်မှပြင်နာရှင်နေအခုတထိသဘောမပေါောက်နိုင်သေးဘူး။အီမန်တန်ကြီးマーတဲ့ကြောက်တုံးကြီးတွေကိုဘယ်လိုတင်ပြီးဘယ်လိုဆောက်ခဲ့တာလဲ။နော်ဒါဒီကနော်ဟိုခက်ကတော့မတိုးတတ်သေးဘူး။ဒီဘက်ခက်တော့မဟုတ်ဘူး။ဒါပေမဲ့ဟိုဘတ်ခက်マーလေဒါမျိုးတွေရှိခဲ့တယ်။ဒါဘာမှတူးဆန်းတဲ့ကိစ္စမဟုတ်။လေဇာအတ္တမိတ်ဆိန်းနည်းတော့မရခင်ဗျာ။ တိရောနော်ဒီတရိုင်းကြီးဘယ်မှာရှိလဲဒါနဲ့ပသက်ပြီးပြင်သာရှင်နေခဲ့အဆူအမျိုးမျိုးရှိတယ်နော်တချို့ပြင်သာရှင်တွေကတော့ဒီတရိုင်းနဲ့ပသက်ပြီးနော်ဒီတရိုင်းဟာနော်ဘူခါရာဆမ်မာကန်ဥဇဘက်ကစ္စတန်အရိပဝန်းကျင်မှာရှိတယ်ဆိုပြီးတော့တင်ပြကြနော်တချို့ပြင်သာရှင်တွေကဒီတရိုင်းဟာနော်အဇာဘိုင်ဂျန်အာမီးနီးယားနော်အရိနေရာဝန်းကျင်မှာရှိနိုင်တယ်ဆိုပြီးတော့တင်ပြကြနော်ခလီဖာတပါရှိတယ်နော်ဒီဒီတမန်တော်မြတ်ကြီးဆလ္လာလ္လာဟူအလัยဟိဝါဖတ်ရှိပြီးနောက်ပိုင်းမှာ နော်ခလီဖာဝါစစ်ဘီလာဆိုတော့ခလီဖာအုတ်ချုပ်တဲ့နော်ဘုရင်တပါရှိခဲ့တဲ့ခလီဖာကြီးတပါသူရဲ့လက်ထက်မှာသူကနော်အဲ့ဒီရာဂျုမာဂျုတဲ့တရားကြီးပျိုးပြတ်သွားပြီလို့အိမ်မက်ဘတ်တော့သူကအဖွဲတစ်ဖွဲကိုလှုပ်ပြီးတော့အဲ့ဒီတရားကြီးကိုရှာခိုင်းတယ်တကယ်ပဲပျိုးပြတ်သွားတာလားအဲ့ဒီလိုနဲ့အဲ့ဒီအဖွဲက ဒီတံတိုင်းကိုရှားတဲ့အခါမှာတံတိုင်းကိုတမိုင်းဆာ우တိမရေးထားတဲ့အဲ့ဒီတံတိုင်းကိုတွေ့သွားတယ်တဲ့အဲ့ဒီတံတိုင်းကိုတွေ့သွားတယ်တဲ့အဲ့ဒီအဲ့ဒီတွီကြီးစဒီလှွတ်လိုက်တဲ့အခွေကပြန်လာပြီးတော့ခလီဖာဝါစစ်ဘီလာကိုပြောပြတယ်เนาะအဲ့ဒီတံတိုင်းကိုကျွန်တော်တို့တွိခဲ့တယ်တန်နဲ့လှုပ်ထားတယ်တံတိုင်းကြီးတန်တော့ကြီးလည်းပဲခတ်ထားတယ်ခိုင်ခိုင်မာမာရှိနေတော့ပဲမပြိုပြတ်သေးဘူးဆိုပြီးတော့လာပြီးတော့ပြောပြတိတော့တေးကြတဲ့ကဘာကြီးမှအဲ့ဒီတံတိုင်းတော့ရှိနေတယ်ဒါပေမဲ့အဲ့ဒီတံတိုင်းဘေးနေရာမှာရှိလေဆိုတော့တော့ နော်ဘာလို့မှမသိတော့ဒါကေယမတ်နီလာမှာနော်ဖြစ်လာမဲ့ကိစ္စဘယ်နေရာမှာရှိလဲအဲ့တော့မှတီးလိုက်နော်ဂျူတိသွားရင်ဘယ်လိုလုပ်ကျွန်တော်တို့နော်ကေယမတ်နီလာရင်ဒါဘယ်ဖြစ်တော့အဲ့ဒါကြောင့်မလို့အလာရှင်မဲ့တကင်းဂျူလေးပြင်မတိထားနော်ကေယမတ်နီလာမှာကျွန်တော်တို့တွေအော်ဒီတဲ့တိုင်းဒီနေရာမှာရှိပါလားဆိုတာအဲ့ဒီတော့မှတီးလိုက်မယ်ဒါကကေယမတ်နီမှာဖြစ်လာမဲ့နော်ပေါပောက်လာမဲ့ကိစ္စဖြစ်တဲ့အပေါ်မှာဒီတဲ့တိုင်းနေရာမှာရှိလဲဆိုတာလဲကျွန်တော်တို့တွေအဲ့ဒီအချိန်မှပဲတီးလိုက်မယ်လေးစားတဲမိတ်ဆီနိနောင်းများခင်ဗျအဲ့ဒီတော့ နော်ယာဂျူးမာဂျူးနဲ့ပတ်သက်ပြီးနော်ကျွန်တော်တို့ရဲ့ဟဒီသ်တော်တွေထဲမှာနော်တမန်တော်ကြီးဆလောဆမ်ရဲ့မိချ်ချက်တီ၊အစ္စမ်ယာကုရအန်ကြီးထဲမှာလည်းတင်ပြသလိုနော်တော်ရကျမ်းမှာလည်းယာဂျူးမာဂျူးအကြောင်းပါယာဂျူးမာဂျူးတိပေါ်လာမယ်ဆိုတဲ့ နော်အဲ့ဒီအစော်အုံးမာတဲ့ယာဂျုဇ်မာဂျုဇ်ကနော်ရုပ်ထုရုပ်ထုလေးပါယာဂျုဇ်မာဂျုဇ်ကရုပ်ထုလေးပါထားထားတယ်ဆိုပြီးတော့နော်တင်ပြတယ်တကယ်ပဲ Google မှာရှာကြည့်ရင်လေအဲ့ဒီအယုတ်လေးတွေ့ရတယ်နော်ဒီတိုင်းမဲ England and London के Cambridge के အနီးမှာတောင်တန်းတစ်ခုရှိတယ်အဲ့ဒီတောင်တန်းကို Magog Ke တနည်းပြေ Majut တောင်တန်းဆိုပြီးတော့နာမည်ပေးထားတာလည်းရှိတယ်ဒီတော့ဒီ Eliqita Nasana နေတွေကတော့ကျွန်တော်တို့က Yajuj Majuj လို့ခေါ်တယ်သူတို့က Gogne Magog လို့ခေါ်တယ် Gogne Gog and Magog အ ରି လိုမျိုးသူတို့ခေါ်ကြတယ်เนาะတော်တော်ဒါက Nasana နေတွေပေါ့เนาะအခြား Hindu ရဲ့ကျမ်းစာတွေထဲမှာလည်းเนาะ Yajuj Majuj နဲ့ပတ်သက်ပြီးရှိတယ်ဆိုပြီးတော့တင်ပြကြတယ် နော်ဟုတ်ကုတ်နဲ့ဝကုတ်ဆိုပြီးတော့အဲ့ဒီမှာတော့အဲ့ဒီလိုရေးထားတယ်ဆိုပြီးတော့တင်ပြထားတာမျိုး၄လည်းရှိတယ်ဆိုတော့ကရာဂျူမာဂျူပုံမဲ့အကြောင်းကရှိရှိချမ်းသာဒီမှာလေနော်ရှိတယ်ဆိုတော့ဒီကနေပြီးတော့ ဒီနိုင်နေလေစာတဲမေးစင်ချင်းတော့မှာခင်ဗျဒီတော့ยาจูจมาจูจကဘလူးပုံစံနေလေเนาะကျွန်တော်တို့ဒီလိုထင်ကောင်းထင်လိမ့်မှာยาจูจมาจูจဆိုတာကยาจูจဆိုတာတကောင်มาจูจဆိုတာတကောင်နှစ်ကောင်အဲ့ဒီလိုမဟုတ်ဘူးတဲ့ยาจูจมาจูจဆိုတာကအင်တာတံများပတ်ရတဲ့အုပ်စုတစ်စုလုံးပေါင်းပြီးတော့ยาจูจมาจูจလို့ခေါ်တာ နော်သူရနေပတ်သဘီတချို့တစ်စီပြနေစနေကဒီလိုတင်ပြရတယ်။နော်တမန်တော်နုအလေးဆမ်စီမှာသာ၃ယောက်ရှိတယ်။နော်ငကောကတော့၄ယောက်ရှိတာ။နော်အဲ့ဒီထဲမှာကင်အန်ကတော့ဒါရေထဲမှာပါသွားတယ်။အစပ်မှာပါသွားတော့၃ယောက်ကျန်တယ်။ဟမ်ကေဆမ်ကေရာဖတ်စကေ အဲ့ဒီတော့အဲ့ဒီယာဖတ်ဆိုတဲ့တာရဲ့နော်ခံတံတွေကနေပြီးတော့ဒီယာဂျု့မာဂျု့တေရှိတာဆိုပြီးတော့လေတချို့ပြညာရှင်တွေကတင်ပြနော်အလမရှဘီးရ်အမတ်ဦးစမာနီရဟမတူလာအလိုက်ကင် गार ောမိမိရဲ့တာဖ်သီရ်မှာဗတ်တင်ပြလဲဆိုတော့နော်ယာဂျု့မာဂျု့ကအဲတူရုဂါလူသားနဲ့နော်ဂျင်နတ်နဲ့ပေါင်းဆက်ပြီးမျိုးလာတဲ့တော်ဟာမျိုးတွေဖြစ်တယ်တဲ့ နော်ဥမာပေါင်းဆက်ပြီးမှု ਈ လာတဲ့တော်ဝါမျိုးတွေဖြစ်တယ်လေဘလို့ပေါင်းဆက်လဲဆိုတော့ယာဂျု့မာဂျု့တည်းရဲ့အဖေဘကတမန်တော်အာဒမ်အလัยစ်လမ်ရဲ့မြူဇ်ယာဂျု့မာဂျု့တည်းရဲ့အမိဘကတော့ဟောဝါတကင်မရဲ့မြူဇ်မှုဘူတဲ့အဲ့ဒါဂျင်နာတည်းရဲ့ဂျင်နီရဲ့မြူဇ်နော်ဂျင်နဲ့လူနဲ့အဲ့ဒီလိုပေါင်းဆက်ပြီးမှုဖလာတဲ့နော်အုပ်စုကြီးတစုဖြစ်တယ်ဒါမဲ့သူတို့ရဲ့အသွင်အပြင်ကတော့လူတိုင်းပဲနော်သူတို့ရဲ့အသွင်အပြင်လူပုံစံပဲလူလူပဲနော် โอ้ลูลูเบตโรเปียวโซเรซาตอกเตอริปงกานမျိုးရှိတယ်ဆိုပြီးတော့ပင်နာရှင်တွေကတင်ပြလေဇာတင်မိတ်ဆင်းကြီးနှောင်းများခင်များဒီတော့ နော်တချို့ပညာရှင်တွေရဲ့အထာမှာဒီလိုလေးပဲရှိတယ်။နော်ဦးမာဖီအလမအနော်ရရှာကက်ရှမီရီရာမတူလာ अलै တိကိနေအဆိုတခုရှိတယ်လို့တတ်ဖစီရ်အီဗ်နီကစီရ်ကလည်းအဆိုတခုရှိတယ်။နော်ယာဂျုဒ်မာဂျုတ္တိနော်အခုဒီဇူလ်ကာနိုင်းဘယင်ကိုအကူညီတောင်းတဲ့တထိုင်းလုပ်ပေးပါလို့အကူညီတောင်းတဲ့အုပ်စုကလည်းအဲ့ဒါယာဂျုဒ်မာဂျုတ္တိပဲ။ နော်ယဂျုဒ်မာဂျုတီရဲမှာတာကကောင်းတဲ့အုပ်စုသူတို့ကနည်းနည်းလေးနော်ဟိုဘက်ကစိုးတဲ့အုပ်စုနော်ဒီတော့ကောင်းတဲ့အုပ်စုနည်းနည်းလေးကိုစိုးတဲ့အုပ်စုအများကြီးကနော်အများကြီးကဝိုင်းအနှံ့ချင်းနော်ဒီကောင်းတဲ့အုပ်စုနည်းနည်းလေးက sulkan nine ဘင်းကိုအကူကြီးတောင်းပြီးတော့တိတန်းကိုဆောက်ခိုင်းလိုက်တာအဲ့ဒီလိုလေးပဲတင်ပြအဲ့ဒီလိုလေးပဲတင်ပြထားတာရှိတယ်လေဇာအတမေစီကြီးတို့မြခင်များအဲတချို့အုံနာအလမန်တို့ရှာကရှမီရီရာမတူလာ अलै ဟီတကင်အုပ်စုတကူဆိုရင်ပါရှိလဲဆိုရင်ယဂျုဒ်မာဂျုတီက နော်သူတို့ကပို့ထနေပြီနော်သူတို့ကဒီကဘာလောကကြီးကိုလာလို့ရနေပြီနော်လာပြီးသွားပြီနော်လာပြီးသွားပြီသူတို့ကလူတွေနဲ့ယွန်းနှောနေတယ် တော်လူတွေ ਨੇ ရောနှေ ग, ာပြီးတော့သူတို့ကလောကရဲ့မြေပြင်မှာအဖြတ်အမောက်တွေလှုပ်နေတယ်။ဒါပေမဲ့ဒီအချိန်မှလေးဆိုရင်ကိယာမတ်နီးလာတဲ့အချိန်ကျရင်သူတို့ကပိုပြီးအင်အားကောင်းသွားမယ်။သူတို့တွေတပောင်းနဲ့ဖြတ်သွားမယ်၊ထပ်ပေါ်လာမယ်။ရာဂျုမာဂျုတွေနဲ့တမောင်းပဲဖြတ်သွားပြီးတော့အင်တာမတ်ကြီးကြီးမားမားကိုသူတို့အဖြတ်အမောက်ကိုတစုတစည်းတည်းလှုပ်လှိမ့်မယ်။အဲ့ဒီအချိန်နောက်ဆုံးမှတော့အီဆာအလေးဆလမ်ရဲ့သားအနဲ့အလ္လာဟ်ရှ်မက်တကင်ဖျက်ဆီးလိုက်မယ်။အဲ့ဒီလိုတင်ပြထားတာမျိုးတွေလည်းရှိတယ်။လေစာတင်မိတ်စိနီနောက်များခင်များ ဒီတော့ဒီတော့ကိယမတ်နီးလာတဲ့အချိန်မှာဒီပေါ်ထွက်လာမယ့်ဒီရာဂျုမာဂျု့ရဲ့အုပ်စုကြီးတစုအုပ်စုကြီးကဘလောက်အင်အားများလဲဆိုရင်ဟာကင်ချိုင်းကေတွေဝတ်ရှိတဲ့အရှရတ်အရှရတအဂျဇာတစ္စအတူအဂျဇာရာဂျုမာဂျု့ဝါဆာရူနားစ်အကျုပ်အုံဝါဟစ်နော်ဒီတော့နော်စေဘုံမာတဲ့ကိုးဘုံကရာဂျုမာဂျု့ဆိုရင်တဘုံကပဲလူတွေဂျံနေမယ်အဲ့ဒီလောက်တီသူတို့အုပ်စုကြီးကအဲ့ဒီလောက်အင်အား များနိုင်မယ့်လိဇာအတဲမိတ်စိနေနိုင်အောင်များခင်ဗျအတက်လောက်များပြတဲ့အင်အားကြီးတဲ့ယာဂျူမာဂျူတီကနော်အဲ့ဒီအချိန်ကြအင်ပေါ်ထွက်လာနော်ဒါကအခုနကျွန်တော်တင်ပြတာကနော်ဟာဇတ်အလမာနော်ရှာကက်ရှမီရရဲ့၃တတ်ချက်ပေါ်နော်တချို့ပေါ်ထွက်ပြီးသွားပြီးဆိုတော့ဒါ၃တတ်ချက်သူပုံမယ့် level ပညာရှင်အများစုရဲ့အဆိုးကတော့နော်လုံးဝအခုအချိန်ဒီမပေါ်ထွက်သေးဘူးတို့တွေကအဲ့ဒီဆူကနိုင်းဘယင်တီဆောက်ခဲရေတရာ ਹੀਂ ကြီးရဲ့အနောက်မှာအခုတည်းပြိမ့်မိနေတော့ပဲကေယာမနီးတော့မှာပဲတို့တွေ တော်ထလာမယ်ဆိုပြီးတော့တောင်တာကပြညာရှင်အများစုလက်ခံထားတဲ့အဆိုဖြစ်ဒါနဲ့ပတ်သက်ပြီးတော့ဟာဒီသ်တော်ရဲ့အထောက်ထားလည်းရှိတယ်ဒီဟာဒီသ်တော်အတိမဒီချမ်းရဝတ်တေဟဒတ်အဘူရေရာရဒီအလာဟူတာအာလာအန်နုတကဲစဉ်ပြတ်နေ နော်ဒီတော့တမန်တော်မကြီးဆလ္လာလဟူအလัยဟီစလမ်အမေးရှိတယ်။ယာဂျုဇ်မာဂျုဇ်တိကြရတဲ့သူတို့နေတိုင်းနေတိုင်းနော်ယာဂျုဇ်မာဂျုဇ်တိနေတိုင်းနေတိုင်းနဲ့အဲ့ဒီတရိုင်းကြီးကိုဖောက်ဖို့အတွက်သူတို့ကြိုးစားနေတယ်။နေတိုင်းသူတို့ကြိုးစားနေတယ်။အဲ့လိုနဲ့မနာကတ်နေကြိုးစားရင်ကြိုးစားရင်ကြိုးစားရင်နဲ့ညံဒီမှာသူတို့ကဒီတရိုင်းကြီးဖောက်တဲ့လုပ်ငန်း PC ကန်ဒီနည်းနည်းလေးတပ်ပေါအောင်ပြဒါမဲ့နေဝင်သွားတော့သူတို့ခေါင်းဆောင်ကမနာပြန်ဆက်ပေါအောင်အဲ့ဒီလိုပြောတော့သူတို့နားလိုက်ကြ။နောက်ပြီးမနာပြန်သူတို့ဆက်ပေါဖို့လာတော့အဲ့ဒီဖောက်ထားတာတွေအားလုံးက အခုအတိုင်းပဲပြည့်ပြီးတော့ငကိုတက်ထောင်ပုတ်ခိုင်းမှနေတဲ့နေ့တိုင်းအဲ့ဒီလိုဖြစ်နေတယ်သူတို့ကြိုးစားနေတာကမအောင်မြင်ဘူးတဲ့တရက်ဒီလိုအချိန်ရောက်လာမှသူတို့တွေကညနေသိမ့်တဲ့အချိန်မှာသူတို့ဒီလိုပြောလိုက်မယ်အင်ရှာအလာသူတို့မနာဖြာတော့ပြအောင်ဖောက်လိုက်မယ်အဲ့ဒီလိုပြောလိုက်တဲ့အခါမှာနောက်နေကြတော့အလာရှီမတ်တကင်အားသူတို့ကိုမနည်းကညနေအထိဖောက်ထားတဲ့အတိုင်းပဲအလာရှီမတ်တကင်ထားထားတယ်เนาะအဲ့ဒီဖောက်ရတဲ့ကိုပြန်မဖြစ်ဘူးတန်နေနဲ့ပုတ်ခိုင်းမှအောင်လဲအလာမလောက်တော့ဒီတော့အဲ့ဒီနေ့မှတော့သူတို့ လို getElementById ကိုဖောက်ပြီးတော့ဒီတဲ့တိုင်းကြီးရဲ့အပြင်ကိုသူတို့ထွက်လာလိမ့်မယ်ထွက်လာပြီးအချင်းတိုတိုလေးအထွေသူတို့ပြတ်နှံ့သွားမယ်ကဘာကြီးမှာနော်သူတို့ဒီအခြေတော့ကတလောက်များမယ်နောက်ဆုံးလူတွေသူတို့ကိုဘလို့မှနော်တိုက်ခိုက်နိုင်မှာမဟုတ်ဘူးရင်ဆိုင်နိုင်မှာမဟုတ်ဘူးရှားတာတွေအကုန်စားမယ်လူတွေစားဖို့တောက်ဖို့အစားတောက်တွေပြက်လက်သွားမယ်ပင်းနေပင်းတစ်ခုကိုဖြတ်ရင်အဲ့ဒီကြီးခန်းလူတွေပါသူတို့တွေတောက်ပြလိုက်ကြမယ်နော်လောကရဲ့မြေပြင်မှာအဖက်အမောက်ပေါင်းစုံလုံးမယ်လူတွေကိုသူတို့အင်တန်အနိုင်ကျင့် တက်ပြတာတွေလုပ်မယ်နောက်ဆုံးလူတွေကိုတို့တို့အနိုင်ယူနိုင်ပြီးဆိုပြီး အဲ့တော့သူတို့ကထပ်ပြီးဒီလိုကြွေးကြော်မယ်ငါတို့မူးကောင်းကင်ကအရှင်ကိုအနိုင်ယူမယ်သူတို့လက်ထဲမှာမြားပါလာမယ်အဲ့ဒီမြားနဲ့သူတို့မူးကောင်းကင်ကိုလှမ်းပစ်မယ်ပစ်တဲ့အခါအလရှေမတ်တကင်ကိုဒရတ်တော်နဲ့အလ္လာအ်တွေးရီသူတို့မြားပေါ်မှာတည့်ပိလိုက်မယ်သူတို့ဂုံယူပြီးပြုံးမယ်မူးကောင်းကင်ကိုလည်းငါတို့အနိုင်ရသွားပြီဆိုပြီးတော့အမှန်တကယ်အဲ့ဒီတွေးရီထဲမှာအလရှေမတ်တကင်ဗိုင်းရပ်စ်ပိုးတမျိုးထဲပိလိုက်တဲ့အဲ့ဒီပိုးကသူတို့နှာခေါင်းနဲ့လည်ချောင်းတွေကိုဝင်ပြီးတော့သူတို့ခန္ဓာကိုယ်ထဲမှာရောဂါပယားတွေဖြစ်စေပြီး နော်အဲ့ဒီယောဂာနေပေယာဂျူမာဂျူတီအကုန်တည်ဆုံသွားကြတယ်။အဲ့ဒီမဖြစ်ခင်တမန်တော်အီសាအလေးစမ်ကယာဂျူမာဂျူတီတောင်းညာနေတဲ့အချိန်အီမန်ရှင်ကိုခေါ်ပြီးတော့တူတောင်ပေါ်စီကိုသွားမယ်။နော်တမန်တော်အီសាအလေးစမ်အလ္လာဟ်စီမသွားတောင်းမယ်။နော်ယာအလ္လာ ह ဒီယာဂျူမာဂျူတီကိုအလ္လာရှင်နော်ဖေရှားပြီးတော့မှုပါအေးရီယူတော့မှုပါဖျက်စီးတော့မှုပါအီសាအလေးစမ်ကတော့ကိုအလ္လာကဘူလုတ်လိုက်တယ်။အဲ့ဒီကဘူလ ियत ကအချောင်းငါနဲ့အလ္လာရှိမတခင်အဲ့ဒီလိုပိုးတစ်မျိုးတဲ့ ပြန်လိုက်တဲ့အဲ့ဒီပူပါရာချွတ်မာချွတ်တဲ့နှကောင်း29ဝင်ပြီးတော့သူတို့တွေအာလုံကူဆက်ကူဆက်ပြီးသူတို့တွေတီးသွားမယ်သူတို့တီးသွားပြီးွားတဲ့အခါဒุนယာရဲ့မြေပြင်မှာဓားဓားကိတ်ဓားထွားတော့လွတ်မှာမဟုတ်ဘူးသူတို့အလောင်းတွေပြည့်နှက်နေလိမ့်မယ်အီဆာအစ္စလာမ်သူကတောင်းမယ်အဲ့ဒီအခါအလရှင်မတခင်ဟာဒီလိုအကောင့်နေ လို ngat tawarei lut pe lai lay mei ari ngat tawarei ga le be nei ga kalau takhe tu a shi ji de turu de a lung ga ari yajut majut te ye alaw nei go kai phe sa taw lai lay mei ala tam mat tha de ne ya go turu de shwe pyang lai lay mei no hadith domana shi de musliman nei ye mui mui tha de tariksan nei ya le be ari yajut majut te ye atarri go sa lai mei turu ti twa de aka ari aka ari tariksan nei pu lo daw ma wa phyo la lai mei paisa atte me sein ni naw mya khin mya သောရာဂျုမာဂျူတေပေါ်မဲ့အချိန်ကတော့တချာပြီးသွားပြီတချာတက်ဖြတ်ခံရပြီးနောက်ပိုင်းမှာရာဂျုမာဂျူတေပေါ်ပေါက်လာမှဖြစ်တဲ့အဲ့ဒီအချိန်မှာတမန်တော်အေစာအလိုင်စလမ်လေလောကရဲ့မြေမြေမှာရှိနေမှဖြစ်တဲ့ဒီတော့ရာဂျုမာဂျူတေရဲ့ဖစ်တနာအဆုံးသက်ပြီးွားတဲ့နောက်ရာဂျုမာဂျူတေအားလုံးရှင်လင်းပြီးွားတဲ့နောက်လောကကြီးကလုံးဝအေးချမ်းသွားလိမ့်မယ်လောကကြီးဒီလောက်အထိအေးချမ်းသွားမယ်တော့လောကကြီးမှာ တော်တိုက်ခိုက်မှုဆိုတာရှိမှမဟုတ်လူတွေတက်ရောက်တဲ့တက်ရောက်မုံတိစိတ်ဆိုတာရှိမှမဟုတ်ဟဆက်ဆိုတာရှိပပရောက်သွားလိမ့်မယ်လူတွေအာလုံးမဟမ္မတ်နဲ့အီဂျန်နဲ့ကဘာကြီးဖြစ်သွားလိမ့်မယ်လူတွေမပြောနဲ့ကျွန်တော်ပြီးခဲ့တဲ့အပတ်ကတင်ပြခဲ့သလိုအစိတ်ရှိတဲ့မူတွေကစီကနေအစိတ်တွေပါအလရုပ်သိမ်းလိုက်မယ်เนาะခလေးတက်ရောက်တဲ့မူနဲ့အတူဆော့ကစားလို့မူကခလေးကိုအန်တရပြုမှာမဟုတ်ဘူးကြားကြောင်နဲ့ခလေးနဲ့ဆော့ကစားလို့ကြားကခလေးကိုအန်တရပြုမှာမဟုတ်စိတ်အုပ်ထဲမှာဝမ်ပလီထွေးလိုက် one player စိတ်အုပ်ကိုအန်တေပြုမှာမဟုတ်တလောက်တိပတ်ကချိလိမ့်မယ်စိတ်တကောင်ရဲ့နို့တအိမ်လုံးတော့လို့မကုန်ဘူးနွားတကောင်ရဲ့နို့တမျိုးလုံးတဆွေလုံးတော့လို့မကုန်ဘူးနော်ခလောက်တကောင်ရဲ့နို့အောက်ဆူဒီတစုတော့လို့မကုန်ဘူးနော်ဒီတိုင်းမဲ့တလေးတိတလုံးတလုံးကတလောက်ကြည့်တယ်နော်တမီသားစုလုံးစားပြီးလို့တလေးတိဟာထတ်ပြီးပြူနေလိမ့်မယ်တလေးတိအခွန်ကလူလေးကိုအရေးမိုးပေးနိုင်လိမ့်မယ်အဲ့ဒီလောက်လောကရဲ့ ဒီပြန်မှာဘရကတ်တီဘရကတ်မူရိဖိုင်ဆိုင်ရွာလေးမယ်နော်ဟာဒီသ်တော်မှာလည်းပဲလာရှိသားတယ်နာယုဟ ज्ज န်နဟဒယ်ဘိုက်တ်ဝလယုအ်တမရန်နဗဒကရူဂျီယာဂျူဂျဝမာဂျူတ်အရိယာဂျူဂျမာဂျူတ်တဲ့ကြီးစပ်ပြီးသွားပြီတဲ့နောက်ပိုင်းမှာနော်ဘိုက်တူလာလေးစီကာပြီနော်ဟာဒီအုံမရရီ သူမစဉ်းစားမဲ့ပြဖြစ်နေလိမ့်မယ်လူတွေ#အွန်မရာအတွက်ကာဘာချောင်းတော်ကြီးကိုလည်းအလုံးရောက်လာနေကြလိမ့်မယ်လေစာတဲမိတ်ဆင်ရင်းနှောင်များခင်ဗျဒီတော့ဒီအချောင်းရာဒီကဒါကီယာမတ်နီးရင်ဖြစ်ပေါ်မဲ့လက္ခဏာကြီးတွေကလက္ခဏာတရက်ရာဂျူမာဂျူတ် ဆိုတဲ့အကြောင်းအရာဖြစ်တဲ့အင်ရှာအလာကျွန်တော်နောက်တစ်ပတ်မှာနောက်ထပ်လက္ခဏာကြီးတစ်ခုဖြစ်တဲ့တာဘတ်တူလ်အာရတ်ဘီဗင်ကနေအမ်ဒန်ထူးဆန်းတဲ့တရဝါကြီးဒီကောင်ထွက်ပေါ်လာမယ့်အကြောင်းကိုဆက်လက်တင်ပြသွားပါမယ်အလာရှိမတ်တခင်ကျွန်တော်တို့အားလုံးအားလုံး ቂያমাত के तीन मजिलख नारी को ना ဝင်ပြီးနှလုံးသားထဲမှာပိ न, ုက်ပြီးအာခီရတ်ရဲ့အကြောက်တရားကိုရရှိနိုင်တဲ့တော်ဖိကစွာချီးမြှင့်ပေးတော်မူပါစေအာမင်းဝါခီルတာဝါနာအန်အလ်ဟမ်ဒူလ illah ရ బ్బ ิลအာလအမင်း